Let the cool only here when it was a delay up for the love. Let up. Grasping coy, sota. Now, yummy, this is a mind possession. That now is a so be the palatate. Sota. Tell about it. Love are there, Mr. Yard. No? Love are there, Mr. Yard. Grasping. Sota. No, I am not a certain mother. May shaka, သာဥစာနာဥစာနဲ့ညီရနဲ့ညီရနော်လူရင်းကြီးတာတော့ဘုန်းကြီးတို့ပြောကြသေးပါဘူးနော်ဒါတော့သာမန်လူကြီးဆိုရင်တမျိုးပေါ့နော်ဘုန်းကြီးဆိုရင်တမျိုးကြီးပဲတဲ့နော်မေရှကကရှင်မတူတာဟုတ်လားဘောတကားလေးစင်းတော့ပိုင်နေလူကလည်းမေရှကကနာဥစာ အာပြည်နယ်တစ်ခုပေါ်လေစတိတ်တစ်ခုလောက်ပိုင်နေလူကမေရှကဓမ္မဥစ္စာတိုင်းပြည်တပြည်လုံးပိုင်နေပုံကြီးကလည်းမေရှကဓမ္မဥစ္စာကျေကျေသလောက်ပါပဲပစ္စည်းကျေကျေသလောက်လောဘကကျေကျေပါမေရှကရဲ့မျိုးစားနေကလေးကမေရှကတပြည်ပြည်ကြီးပေါ်လာနာ တပင်းရောတပင်းလေးတွေမဲသဲနေတာပဲပြီးတာဖေကနေနားပြီးတော့ဒီကောင်လေးပဲလို့ဟောတယ်မေရှကနာဥစာလောဘနဲ့တပင်းလုံးကိုဘယ်လိုလဲသိမ့်ပိုက်တာနော်နာဥစာဒီလိုကြီးတပင်းလုံးဘယ်လိုဥစာလဲနာဥစာပြက်ကလေးကသူစားတယ်ဒီကောင်လေးကထပ်သေးသည်တစ်လုံးတစ်လုံး ကြောက်ရတဲ့တချမ်းငယ်ဒီအကောင်တတော်လာပြီးတော့ဘယ်လိုလဲနာအဲ့ဒီအချိန်လေးဒီကောင်လေးကောင်ကအော်တော့မဲ့ပါဟောလဲနာဥစာသူဥစာဘာလေးစားနေပြီလဲအဲ့အကောင်တမောင်းလောက်စားနေတယ်ဒါနဲ့သူကတော့အော်တော့ပဲလို့ဟောလဲနာဥစာအလုံးဟုတ်လားနာဥစာသိမလို့လေ ဟိုတပင်လုံးကအသီးတွေကိုဘာတွေစားနေပြီလဲ။တောင်တစ်ပေါင်းလောက်စားသွားပြီ။စားနေပြီ။နော်။ဒီညဝယ်စားသွားမယ်။အကောင်တစ်ပေါင်းလောက်ကအကုန်လုံးစတပင်လုံးကြောက်သွားအောင်စ။စားပြီးတဲ့အဲ့ဒီအကောင်တွေကအသီးတစ်လုံးမှမရှိဘူး။ထပ်ပြန်လို့မယ်လေးချင်တော့။ပြန်မယ်နည်းတဲ့ငှက်တစ်ပေါင်းကအဲ့ဒီအပင်ပေါ်မှာတကားလေးရိုက်ပါရဲ့ဒီကပါနော်။ เนี่ยดิอกลงชี้อยู่ชะเยอะเลยอะเยวินี่ตะเบลงตะเบลนี้ตะลงมันไม่ใช่แม้แค่ชี้นี่ปุ๊บก็บาเลบ่เตราโหเทศข่าวยากอกลงนี้ก็ออรุ้มมั้ยงาอุษาตู้ษาบาไปจั่นแม้แค่ชี้ไปจั่นเนาะถ้าหากว่าอยู่งาอุษา နောက်ဆုံးမချီးပဲကြံနေဆိုတာတို့ဖြစ်မယ်တဲ့အဲ့ဒါသွားစီးတိချူတာကြဟောတာကံမေဇကဇတ်တဲ့မြတ်စွာဘုရားဟောတာခုမြောက်ကြီးကအုံဒီသလုံးဥစ္စာသောဇာဆိုတော့သူ့ပိုင်းနဲ့ဆိုပြီးတော့နိုင်လိမ့်တာလက်တစ်ချောင်းဝင်သွားတယ်
ဆုတ်လိုက်ပြီလက်ထဲမှာမုံနေပါလာဆုတ်ထားပြီးတော့မှပြန်နှောက်တော့ဒီလက်ကထွက်ပြီးလာဖက်ပေါက်ကိုရှာကြတယ်ဘတ်တော်လေးပါ How to attain no freedom ဖက်ပေါက်ကိုဘယ်လိုရအောင်ရှာလဲဆိုရင်မိပြီကိုရည်ကြည်ကျမ်းမာအတင်းဆုတ်ထားတဲ့ပုဂ္ဂိုလ်ဟာထပ်ပေါက်မရဘူးနော်။အောင်းကြီးရဲ့ကမဟုတ်ဘူးအတင်းဆုတ်ထားတဲ့ညောင်းကသူ့လက်ထုံးနေသေးလား။အလုံးကြီးဝဲချင်းပဲ။အောင်းကြီးရဲ့လက်ကိုဆွဲထုတ်ချင်းရဲ့လက်ကိုဘယ်လိုရမလဲ။ဆရာ။ဆုတ်ထားရင်ထွက်လာလို့ရှိဘူးဖြတ်နိုင်မှဘာဖြစ်လဲ။ဣဇိယဥစ္စာကိုဆုတ်လို့ချင်းခန္ဓာကိုယ်ကိုဆုလို့ချင်းဘဝကိုဆုလို့ချင်းဤစီဥစ္စာအဘယ်ခန္ဓာဘဝဆွဲလန်းတက်မဲ့တဲ့တဏ္ဍ